2020အထွေထွေရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်တဲ့အမျိုးသမီးကိုယ်စားလှယ်လောင်ပိုမိုပါဝင်လာသလိုအနိုင်ရရှိမှုအရေးအတွက်လည်း2015ထက်ပိုများလာတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးမြင့်နိုင်ကနိုဝင်ဘာ15ရက်နိုင်ငံပိုင်သတင်းစာမှာပြောကြားထားပါတယ်2015မှာဝင်ရောက်ရှင်ပြိုင်သူအမျိုးသမီးကိုယ်စားလှယ်လောင်ဦးရေဟာတနိုင်ငံလုံးမှာ969အထိရှိခဲ့ပြီး2020မှာတော့890ဦးရှိလာပါတယ်2015မှာဝင်ရောက်ရှင်ပြိုင်တဲ့အမျိုးသမီးကိုယ်စားလှယ်လောင်ရဲ့18ရာခိုင်နှုန်းကျော်သာအနိုင်ရရှိခဲ့ရကနေ2020မှာတော့ 24.6 ရာခိုင်နှုန်းအထိရှိလာတယ်လို့အချက်အလက်တွေအရသိရပါတယ်ပြည်သူ့လွှတ်တော်မှအမျိုးသမီးဦးရေနှစ်ဆလောက်တက်လာပြီးတိုင်းနယ်ပြည်နယ်လွှတ်တော်မှဆိုရင်2015နဲ့ရှင်ရင်အမျိုးသမီးပါဝင်မှု30ရာခိုင်နှုန်းလောက်ပုံမူပါဝင်လာနိုင်တာတွေ့ရပါတယ်ပြည်ထောင်စုလွှတ်တော်မှအမျိုးသမီးပါဝင်မှုဟာ2015မှာ 14.45 ရာခိုင်နှုန်းသာရှိရာကနေ2020မှာ 16.5 ရာခိုင်နှုန်းအထိပါဝင်လာပါတယ်ရှင်